ရခိုင်ရိုးရတင်ပုတ်ဆွန်တင်ပွဲလို့ခေါ်တဲ့ထမင်းထောင်ပန်းထောင်ပူဇော်ပွဲကိုရခိုင်ပြည်နယ်ပုံနာကျုံမြို့ရှိဦးဇက်တောင်ဖရားမှာအောက်တိုဘာလ3ရက်နေ့တစောင်းမုံလာပြည်နယ်မနက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီပူဇော်ပွဲဟာရခိုင်ရိုးရဒလိတစ်ခုဖြစ်ပေမဲ့တနည်းတစ်ကြိမ်သာပြုလုပ်လေ့ရှိတာဖြစ်ပြီးရှေးရခိုင်ဘီရင်မင်းတွေလက်ထက်ကလေးကအစင်လာမပြတ်ကျင်းပလာခဲ့တာဖြစ်ပါတယ်။ကောက်ဦးစွန်းတင်တဲ့ပုံစံဖြစ်တဲ့ထူးခြားမွန်မြတ်တဲ့ကုသိုလ်တစ်ခုဖြစ်ကြောင်းစွန်းတကာတူဦးဖြစ်တဲ့ဦးကျော်ဇံမောင်ကအခုလိုရှင်းပြခဲ့ပါတယ်။သူတင်အဲ့ကောင်းဦးပေါ်တာပေါ့လေသဘာဝတာပေါ့အဲ့ဒီအချိန်မှာဝါကျက်တဲ့တောင်းတိုင်းမှာသဘာဝပေါ်လာတဲ့ကအကောဆုံးပေါ်လာတဲ့သဘာဝကိုရခိုင်ရဲဒီလေးထုံးတဲ့အရာဆိုတော့အဲ့ဒီသဘာဝကိုတနေ့တည်းမှာတစ်ခါတည်းရေးသိမ်းပြီးတော့အဲ့အထူးသဖြင့်လာပြင်းနေပေါ့လေဟုတ်ကဲ့ဆရာအဲ့လိုလာပြင်းနေတယ်မှာဒီအခွေကြီးတို့ဖရဲတွေမှာစင်ပုံစံကဲလူတွေအလေးသာရှိရပါတယ်ဒီရခိုင်ရဲရိုးရဒီလေးထုံးတဲ့ကသမုဒ္ဒဟာတကယ်တမ်းကိုသမုဒ္ဒတင်တာကတကယ်တမ်းကိုဒီအတိတ်ကုသကအနာကဲမှာအနာကဲတော့တကယ်တမ်းကိုအရှိရှိတဲ့သမုဒ္ဒလို့ရခိုင်တို့ကသတ်မှတ်ထားရပါတယ်။အဲ့ဒီတင်ပုတ်ဆွန်းတင်ပွဲကိုတစားမုံလာပြည်နေမှာပြည်လုံးလေးရှိပြီးဆွန်းတော်ကတ်လူပူဇော်ရမှာခက်လေးခက်ဝစ်စားစီရင်ထုံဖွဲ့မှုတွေကိုဝစ်ဆင်ခဲ့ကြပါတယ်။အခုကျင်းပတဲ့တင်ပုတ်ဆွန်းတင်ပွဲဟာပုံနာကျုံမြို့နယ်မှာဒုတိယအကြိမ်ကျင်းပပြုလုပ်တာဖြစ်ပါတယ်။ပုံနာကျုံမြို့နယ်ဖွံ့ဖြိုးတိုးတက်ရေးလူငယ်အသင်းနဲ့ရခိတမင်္ဂလာစီတော်ဝိုင်းတို့မှပူးပေါင်းကာဆွန်းတော်ကတ်လူခဲ့ခြင်းဖြစ်ပါတယ်။ရခိုင်ရိုးရဒလိအစင်လာဟာတင်ပုတ်ဆွန်းကတ်လူပူဇော်ခြင်းအဖြစ်ကုသိုလ်ထူးမြတ်တယ်လို့ယူဆလေးရှိကြောင်းအထူးသဖြင့်တကိုးကြီးတဲ့ဖရာတွေမှာအာယုံတက်ချိန်မှသာကတ်လူပူဇော်လေးရှိကြရလို့လည်းသိရပါတယ်။